လဗရန်မြို့အောင်မြေဘိမှန်ကျောင်းလိုက်နေမှာအစာငတ်ခံဆန္ဒပြနေတဲ့သဘိမောက်ကျောင်းသားတွေကိုအကြမ်းဖက်မဖြိုခွဲဖို့အတွက်ရန်ကုန်မြို့နဲ့မန္တလေးမြို့တွေမှာမြို့ကန်တွေနဲ့ကျောင်းသားတွေဆန္ဒပြတောင်းဆိုခဲ့ကြပါတယ်။ကိုကျော်ထွန်းနိုင်ကတင်ပြထားပါတယ်ရှင်။ကျောင်းသားတွေအမျိုးသားပညာရေးဥပဒေပြင်ဆင်ပေးဖို့အတွက်လက်ဗရန်မြို့မှာရောက်ရှိနေတဲ့သပိတ်မောက်ဆန္ဒပြကျောင်းသားကျောင်းသူတွေကိုအကြမ်းဖက်မဖြိုခွဲဖို့ကျောင်းသူကျောင်းသားတွေနဲ့ရန်ကုန်မြို့ကန်တွေစုစုပေါင်း100နီးပါးလောက်ဟာရန်ကုန်မြို့မြို့တော်ခန်းမရှိမှာဆန္ဒပြတောင်းဆိုခဲ့ကြတာပါဒီနေ့လက်ဗရန်မှာရှိနေတဲ့ကျွန်တော်တို့အစမတန်အင်အားသုံးပြီးတော့မှကျွန်တော်တို့အနိုင်ကျင့်ခံဝိုင်းဝန်းပိတ်ဆို့ခံထားရတဲ့ကျွန်တော်တို့ရဲ့မိကိုတော်ကျောင်းသားတွေကိုကျွန်တော်တို့ထောက်ခံကြောင်းကျွန်တော်တို့အကြမ်းဖက်မှုညီသည့်နေနေအကြမ်းဖက်မှုပေါ်မှာကျွန်တော်တို့မလွတ်လားကြောင်းကန့်ကွက်တဲ့ဆန္ဒထုတ်ဖော်မှုဖြစ်ပါတယ်အစိုးရကိုကျွန်တော်ပြောချင်ပါတယ်တာဝန်ရှိတဲ့ပုဂ္ဂိုလ်တွေကိုခင်ဗျားတို့အချိန်ရှိပါသေးတယ်ကျွန်တော်တို့ညီသူကမှကျွန်တော်တို့ရန်လိုတဲ့စကားတွေကျွန်တော်တို့အပြတ်သဘောဆောင်တဲ့စကားတွေပြောနေတာမဟုတ်ပါဘူးကျောင်းသားတွေကအေးအေးချမ်းချမ်းနဲ့တပိတ်ကိုရန်နာဖို့အတွက်ရန်ကုန်ကိုလာခွင့်ပြုဖို့တောင်းဆိုနေတာဖြစ်ပါတယ်ဆိုတော့အေးအေးစိစိနဲ့ဖြည့်ရှင်းဖို့ရတဲ့ကိစ္စကိုအချိန်မလွန်ခင်မှာအေးအေးစိစိဖြည့်ရှင်းဖို့ကျွန်တော်တို့လေးလေးနက်နက်တိုက်တွန်းချင်ပါတယ်ဒီမိုကရေစီပညာရေးသပိတ်စစ်ကြောင်းကိုရန်ကုန်မြို့တွင်းဝင်ရောက်ခွင့်ပြုဖို့ကိုလည်းဆန္ဒပြကျောင်းသူကျောင်းသားတွေကတောင်းဆိုခဲ့ကြပါတယ်။ကျွန်တော်တို့တိရှိနားလည်ထားတာကတော့ကျွန်တော်တို့ငွေကြေးပါလာတဲ့ဖွင့်ရေးဖြစ်တဲ့လွတ်လပ်စွာပေါ်ဆောင်ခွင့်လွတ်လပ်စွာဆန္ဒထုတ်ဖော်ခွင့်တွေကိုကျွန်တော်တို့ကဟောဒီနေရာကနေဆန္ဒထုတ်ဖော်တောင်းဆိုနေတာဖြစ်တယ်။ကျောင်းသားတွေကလည်းကျွန်တော်တို့တိုင်းပြည်လုံးမှာရှိတဲ့ကျွန်တော်တို့ပညာရေးစနစ်ကိုတောင်းလဲခြင်းလုံးလို့ကျွန်တော်လမ်းဝတ်တဆန္ဒပြနေတာဖြစ်တယ်။အဲ့လိုလမ်းဝတ်တဆန္ဒပြနေတဲ့ကျောင်းသားပြည်သူတွေကိုသူတို့ကဒီလိုချင်းကြောက်မယ်အကြမ်းဖက်မယ်ဆိုလို့ရှိရင်ဟုတ်တယ်လို့ဒူဒူကလည်းဒီအကန့်နဲ့မှမဟုတ်ပါဘူးကျွန်တော်တို့ဒီနေ့အစပထမနေ့ပဲရှိပါသေးတယ်ကျွန်တော်တို့မန္တလေးမှာလည်းဒီလိုဆန္ဒတုပ်ပေါ်ပဲရှိပါတယ်မန္တလေးမြို့မှာလည်းမြို့ကန်တွေနဲ့ကျောင်းသူကျောင်းသားတွေပူးပေါင်းပြီးမန္တလေးမြို့ကျုံပေးမှာအကြမ်းဖက်ဖြိုခွဲတာတွေမလုပ်ဖို့တောင်းဆိုခဲ့ကြပါတယ်အခုဆန္ဒပြနေတဲ့ကလေးတွေဆိုကျွန်တော်တို့သားသမီးရွယ်တွေပါကျွန်တော်တို့သားသမီးတွေအရွယ်တွေသားသမီးချင်းကိုချင်းစာစိတ်အပြည့်နဲ့ဒါကျွန်တော်တို့မခံရနိုင်လို့ကိုထားပြီးတော့ကျွန်တော်တို့မိဘပြည်သူတယောက်အနေနဲ့ထားပြီးထိုင်သွေးဆန္ဒပြတာပါဘာလို့လဲဆိုတော့အခုကကလေးတွေမှာလက်နဲ့မပါဘူးအဲ့တို့တစ်ချောင်းမပါတဲ့ကလေးတွေကိုဓာလန်လက်နဲ့တနက်တွေနဲ့ဒိုင်းတွေနဲ့တားသိပြီးတော့ပိတ်ပင်နေတာမနေ့ကဆိုကျောင်းသူလေးတယောက်ကိုရိုက်နှမှုထိဖြစ်သွားတယ်အဲ့အကျန့်ဖက်ပြီးတော့အဲ့လိုတားသိတာကိုကျွန်တော်လုံးဝလက်မခံနိုင်ပါဘူးမန္တလေးမြို့ကဆန္ဒပြပွဲကိုမန္တလေးတိုင်းဒေသကြီးလုံခြုံရေးနဲ့နေဆက်ရေးရာဝန်ကြီးဒုတိယဗိုလ်မှူးကြီးအောင်ကျော်မိုးနဲ့ရဲမှူးကြီးဦးဟန်နှွန်းတို့ကအချိန်အကန့်အသတ်နဲ့ဆန္ဒပြဖို့လာရောက်ပြောကြားခဲ့ပါတယ်စုစုပူမှုတွေဖြစ်လာအောင်ရဲတွေကဖန်တီးပြီးမှအချမ်းဖက်ဖြိုခွင်းဖို့စူးစမ်းတာတွေကိုကျွန်တော်တို့ပြင်းပြထန်ထန်ရှုတ်ချတယ်ပြီးတော့အစိုးရအနေနဲ့ဒီပြဿနာတွေအားလုံးကိုအမြန်ဆုံးမှန်မှန်ကန်ကန်ဖြေရှင်းပေးဖို့ကျွန်တော်တို့တောင်းဆိုတယ်ဒီရဲချက်တွေနဲ့ကျွန်တော်တို့ဒီနေ့ထိုင်ခွင့်ပေးဖို့ပြည်လို့ရတာဖြစ်ပါတယ်မကောက်ကူမုံရွာနဲ့ပသိမ်မြို့တွေကကျောင်းသူကျောင်းသားတွေနဲ့ဒေသခံတွေကလည်းလက်ပတန်းမြို့ကိုရောက်ရှိနေတဲ့ဆန္ဒပြကျောင်းသူကျောင်းသားတွေကိုရဲတပ်ဖွဲ့ကအင်အားသုံးတားသိနေတာကိုဖယ်ရှားပေးဖို့နဲ့အကြမ်းဖက်ဖြိုခွဲတာတွေမလုပ်ဖို့ဆန္ဒပြတောင်းဆိုခဲ့ကြပါတယ်ခင်ဗျာ